မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့နိုဝင်ဘာလ9ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ9:15မိနစ်ကနေ9:00ခွဲအထိတိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအမီပါ။ဒီနေ့သတင်းတွေတဲမှာတော့ပူတာအုံမြောက်ဖျားပိုင်းခေါလံပူးရေခဲတောင်ဒေသကရွာတရွာမှာမိလောင်မှုဖြစ်ပွားပြီးနေအိမ်အများစုမိလောင်သွားခဲ့ပါတယ်။စကိုင်းတိုင်းကလေးနဲ့တမူးမျိုးနယ်တွေတဲကရဲစခန်း3ခုကိုကောက်ွယ်ရေးတပ်ဖွဲ့တွေကသိမ်းပိုက်ခဲ့ကြပါတယ်။သတင်းလွှာတွေတဲမှာတော့ခရနီမှာစဘာဆိုင်မြေရဲ့သုံးပုံတပုံကိုပဲဒီနှစ်မှာစိုက်ပျိုးနိုင်တော့တယ်ဆိုတဲ့အကြောင်းသတင်းပေးပို့ချက်နဲ့မွန်ပြည်နယ်မှာ73စီပြက်လက်မှုဘလောက်ထိဆူဆူရွရွကြုံနေရတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ဘူတာအုံမြောက်ဘက်စွန်းခေါလံဘူးမြုပ်နယ်ကရေခဲတောင်ရဲ့ဒေတာမှာရှိတဲ့ရှင်းခေါင်ကြေးရွာတရွာလုံးမီးလောင်ပြာကျသွားတဲ့အတွက်နေ့နာဆုံးရှုံးမှုအလို့များပြားပြီးကူညီထောက်ပံ့မှုအရေးပေါ်လိုအပ်နေတယ်လို့ဒေတာခန်တွေကပြောပါတယ်။နေတိမ်မီးလောင်မှုဖြစ်ပွားရာကနေတဆင့်ဆင့်ကူးလောင်ကျွမ်းတာဖြစ်တယ်လို့သိရပြီးအင်ချေ300ကျော်ရှိတဲ့အထက်ကနေ200ကျော်လောက်ကခက်ခဲမှုဖြစ်နေတယ်လို့ဆိုပါတယ်။ဒါကြောင့်လက်ရှိမှာမီးပေးအန္တရာယ်ကိုကြုံတွေ့နေရတဲ့ရှိုင်းခေါင်ဒေတာခန်ပြည်သူတွေအတွက်အစာအသောက်နဲ့အဝတ်အစားတရုတ်ပြည်ဘက်ကနေတတ်နိုင်တဲ့လောက်အမြန်ရောက်ရှိရေးနဲ့ယာယီခို900နေရာတွေပြန်လည်တည်ဆောက်ပေးဖို့အရေးပေါ်ကူညီဖို့လိုအပ်နေတာဖြစ်ပါတယ်။ရှိုင်းခေါင်ဒေတာဟာခေါင်လံဖူးနဲ့တရုတ်နယ်12ခုကြားမှာတည်ရှိတဲ့ကျေးရွာတစ်ခုဖြစ်ပြီးကချင်ပြည်နယ်ဘက်ကနေပို့ဆောင်ပေးဖို့လမ်းပန်းဆက်တွေရေးအလွန်ခက်ခဲနေရတဲ့အခြေအနေဖြစ်တာကြောင့်တရုတ်ပြည်ဘက်ခြမ်းကနေကူညီပေးရင်လွယ်လွယ်ကူကူအမြန်ရောက်ရှိနိုင်မှာဖြစ်တယ်လို့ဆိုပါတယ်စကိုင်းတိုင်းကလေးနဲ့တမူးမြို့နယ်တဲကစစ်ကောင်စီလက်အောက်ခံရဲစခန်း3ခုကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်နိုင်ခဲ့ပြီးစစ်တုံးပန်းနဲ့လက်နက်ခဲယံတချို့ကိုလည်းသိမ်းဆည်းရမိခဲ့တယ်လို့ချင်းအမျိုးသားကာကွယ်ရေးတပ်ဖွဲ့ CNDF ကကြေညာပါတယ်။နိုဝင်ဘာလ3ရက်နေ့မနက်အစောပိုင်းကတမူးနယ်ကလေးမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းအနည်းဆုံး6ခုကိုပြည်သူ့ကောက်ွယ်ရေးပူးပေါင်းတပ်ဖွဲ့တွေကတပြိုင်တည်းဝင်ရောက်တိုက်ခိုက်ခဲ့ရကနေတမူးမြို့နယ်တဲကခံပတ်မြို့ရဲစခန်းနဲ့ကလေးမြို့နယ်တဲကမြောက်စီကျေးရွာရဲစခန်းတို့ကိုသိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့ CNDF Back off တပ်ဖွဲ့တာဝန်ရှိသူကပြောပါတယ်မြောက်စီရဲစခန်းသိမ်းတိုက်ပွဲထဲမှာစစ်ကောင်စီဘက်က10ရောက်ထက်မနည်းသေဆုံးခဲ့ပြီးစစ်တုံးပန်းတချို့နဲ့လက်နက်ခဲယမ်းတွေကိုလည်းသိမ်းဆီးရမိခဲ့တယ်လို့ဆိုပါတယ်ပြည်သူ့ကောက်ွယ်ရေးပူးပေါင်းတပ်ဖွဲ့တွေအနေနဲ့ခံပတ်မြို့ရဲစခန်းကိုသိမ်းပိုက်နိုင်ခဲ့ပေမဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနောက်ထပ်တက်ဆွဲထားတဲ့တပ်ကုန်းကိုတော့သိမ်းပိုက်နိုင်ခြင်းမရှိသေးပဲဆက်လက်စူးစမ်းနေဆဲဖြစ်တယ်လို့ CNDF ကပြောပါတယ်ကုလသမဂ္ဂဒုက္ခသည်များဆိုင်ရာအေဂျင်စီ UNHCRC မှအုပ်ချုပ်ရေးဆိုင်ရာလက်ထောက်မဟာမြင့်ကြီးလော့ဖ်မော်ဆိုဦးဆောင်တဲ့အဖွဲ့ဟာရခိုင်ပြည်နယ်ပူတီတောင်မြို့ကရအောင်မြေစစ်ပေးဆောင်စခန်းမှာတွားရောက်တွေ့ဆုံခဲ့ကြပါတယ်တွေ့ဆုံရာမှာရအောင်မြေစစ်ပေးဆောင်စခန်းကကြားမှာရင်းနဲ့စာဝတ်နေရအခက်ခဲတွေကို UNHCR အဖွဲ့ကမေးမြန်းခဲ့တယ်လို့စခန်းတာဝန်ရှိသူတွေကပြောပါတယ်အဲ့ဒီစစ်ပေးဆောင်စခန်းတွေဘက်ကတင်ပြပြောဆိုခဲ့ရမှာ UNHCR အဖွဲ့တာဝန်ရှိသူတွေကတော့စူးစားပေးမယ်လို့သာပြန်ပြောခဲ့တယ်လို့ဆိုပါတယ်အဲ့ဒီရန်အောင်မြစ်ပေးဆောင်စခန်းမှာလူဦးရေ903ဦးရှိပြီးအိမ်ထောင်စု154စုနေထိုင်ကြပြီးပယ်ဖွဲ့စည်းကမှစာဝတ်နေရေးအတွက်မထောက်ပံ့လာတာတနည်းခံရှိပြီးဖြစ်တဲ့အတွက်ကုထူကုထဖြစ်ရှင်းနေကြရပါတယ်ပူရီတောင်မြို့ပေါ်မှာစစ်ပေးဆောင်စခန်း၄ခုရှိတဲ့နဲ့ UNHCR နဲ့အဖွဲ့တွေရန်အောင်မြစ်ပေးဆောင်စခန်းတစ်ခုတည်းကိုပဲတွားရောက်တွေ့ဆုံမေးမြန်းခဲ့တာလို့စစ်ပေးဆောင်တွေကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နိုဝင်ဘာလ
အစောပိုင်းမှာမိုးတီးထန်စွာရွာသွန်းခဲ့တာကြောင့်ဂရီနီပြည်နယ်ဒမော့ဆိုမြို့နယ်အရှေ့ဘက်ချမ်းမှာရှိတဲ့ဒေါ်ဖူအုပ်စုအတွင်းကကျေးရွာတရွာမှာဒေသခံတွေစိုက်ပျိုးထားတဲ့လေယာစဘာခင်၃ပုံ၃ပုံဝင်းကျင်ပျက်စီးသွားတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီရွာဟာတောင်ကျရေနဲ့ပဲလေယာစဘာကိုစိုက်ပျိုးကြတာဖြစ်ပါတယ်။မိုးတီးထန်စွာရွာသွန်းပြီးတဲ့နောက်မှာတော့တောင်ကျချောင်းရေတွေပုံမှန်ထက်များလာတဲ့အတွက်လေကွင်းတဲကိုရေရှမ်းခဲ့ပြီးစဘာခင်တွေပျက်စီးမှုရှိခဲ့တာလို့ဆိုပါတယ်။ဒါအပြင်ရေထဲမှာကပ်ပါလာတဲ့အမိုက်နဲ့မြေကြီးတွေကစပနံတွေကိုလာကတ်တာကြောင့်ရေနဲ့ပြန်စေးချခဲ့ကြပြီမဲ့လည်းအဆင်မပြေဘူးလို့ဆိုကြပါရယ်ရွာမှာအင်ချေ60နီးပါးနေထိုင်ကြပြီးစာဝတ်နေရေးအတွက်စပားကိုအားထားစိုက်ပျိုးကြတာဖြစ်ပါတယ်စပားစိုက်ပျိုးချိန်ကလေယာတဧကကိုကုန်ကြစိတ်အနည်းဆုံး75သိန်းလောက်ကုန်ကြခဲ့တယ်လို့ဆိုပါရယ်ပုံမှန်အချိန်တွေမှာလေယာတဧကကိုစပားအိတ်60ကနေအများဆုံးအိတ်တရာအထိရရှိပြီးတနစ်စာစားဝတ်နေရေးကိုဖူလုံစေတယ်လို့ပြောပါတယ်ဒီနှစ်မှာတော့ပျက်စီးမှုတွေရှိခဲ့တာကြောင့်ရေရှည်စားဝတ်နေရေးအတွက်စိုးရိမ်ပူပန်နေကြတယ်လို့ဒေသခံတွေကဆိုကြပါတယ်စကိုင်းတိုင်းကဏီမြို့နယ်ချင်းတွင်မြစ်ပေးမှာတောင်တင်နေတဲ့စစ်ကောင်စီရဲ့ထောက်ပို့သင်္ဘောနှစ်စီးကိုတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့ကြောက်လုံးကြီးKLGBTF ကထုတ်ပြန်လိုက်ပါတယ်စစ်ကောင်စီထောက်ပို့သင်္ဘောနှစီးကိုမနေ့ကနိုဝင်ဘာလ6ရက်နေ့ည10နာရီချင်းခန့်တုန်းကတိရကာကွယ်ရေးတပ်ဖွဲ့တွေတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပါတယ်တိုက်ခိုက်မှုကြောင့်အချိန်တနာရီကြာနောက်ဖက်တိုက်ပွဲဖြစ်ပွားခဲ့တဲ့နောက်စစ်ကောင်စီရဲ့ထောက်ပို့သင်္ဘောနှစီးကိုသိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်အဲ့ဒီတိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ထိခိုက်သေးဆုံးမှုနဲ့သိမ်းဆည်းရမိတဲ့ပစ္စည်းတွေနဲ့ပတ်သက်ပြီးကြောက်လုံးကြီး KLGBTF ကတဆုံတရအတိပေထုတ်ပြန်ထားတာတော့မရှိသေးပါဘူးတိုင်းမစစ်ကောင်စီထောက်ပို့သင်္ဘောနှစီတိုက်ခိုက်မှုမှာတော်လန်ရေးရဲပေါ်တွေဘက်ကထိခိုက်မှုမရှိဘူးလို့လဲဆိုပါတယ်ဒီစစ်စင်ရေးကိုရင်းမာပြင်ခရိုင်တပ်ရင်း21 22 23 KLGBDM ရင်းမာပြင်ခရိုင်တပ်မဟာ BLDF နဲ့ဒေသပြည်သူကာကွယ်ရေးတပ်ဖွဲ့တွေကပူးပေါင်းတိုက်ခိုက်ခဲ့တာလို့သိရပါတယ်မွန်ပြည်နယ်ဘီလင်းမြို့နယ်မှာရှိတဲ့မြမလေယာဖွံ့ဖြိုးရေးဘဏ်ကနေချင်းငွေယူထားတဲ့တောင်သူတွေအနေနဲ့ချင်းငွေကိုပြန်မဆက်ရင်အမှုဖွင့်အရေးယူသွားမယ်လို့စစ်ကောင်စီရဲ့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ကနေချိန်ချောက်လာတယ်လို့တောင်သူတွေကပြောပါရယ်ပြီးခဲ့တဲ့နှစ်တွေရဲ့မိုးစဘာချင်းငွေကိုဗစ်ချင်းငွေနဲ့စောင်းသီးနှံချင်းငွေကိုနိုဝင်ဘာလ15ရက်နေ့နောက်ဆုံးထားပြီးပြန်ဆက်ကြဖို့စစ်ကောင်စီဘီလင်းမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ကတောင်သူတွေကိုအောက်တိုဘာလ1ရက်အပတ်ထဲမှာတတိပေးစာပို့လာတာဖြစ်ပါတယ်။တတိပေးစာပို့ခံထားတဲ့တောင်သူတွေအနေနဲ့တမတ်ကာလအတွင်းချင်းငွေကိုပြန်မဆက်နိုင်ရင်တည်ဆဲဥပဒေတွေနဲ့အမှုဖွင့်အရေးယူသွားမယ်လို့ဘီလင်းမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်ပုံမှုနိုင်အောင်ထွန်းကလက်မှတ်ရေးထိုးပြီးတော့အကြောင်းကြားလာတာဖြစ်ပါတယ်။တောင်သူတယောက်ကတော့စစ်ကောင်စီရဲ့အကြောင်းကြားစာဟာချင်းငွေပြန်မဆက်နိုင်ရင်လူကိုယ်ပါဖမ်းဆီးအရေးယူမဲ့သဘောချင်းချောက်တာဖြစ်တယ်လို့တန်လွင် Time ကိုပြောပါတယ်။စစ်ကောင်စီရဲ့ချင်းချောက်မှုတွေကြောင့်တချို့တောင်သူတွေဟာလေယာဉ်မြေတွေအပါအဝင်ပိုင်ဆိုင်မှုတွေကိုပေါင်နှံရောင်းချပြီးချင်းငွေပြန်ဆက်ဖို့ပြင်ဆင်ကြပေမဲ့တောင်သူအများစုကတော့ချင်းငွေပြန်ဆက်ဖို့အခက်ကြုံနေကြပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ Greeny ပြည်ကဆန်စပါးတွေအဓိကထွက်ရှိရာနယ်မြေတွေမှာတိုက်ပွဲတွေဖြစ်ပွားနေပြီးအာဏာမသိမ်းခင်ကာလကစိုက်ပျိုးနိုင်တဲ့ area ရဲ့၃ပုံ၃ပုံလောက်ကိုပဲစိုက်ပျိုးထုတ်လုပ်နိုင်ကြတော့တဲ့အတွက်ရေရှည်စားနပ်ရိက္ခာတွေအတွက်စိုးရိမ်ရတယ်လို့ Greeny စစ်ဆောင်ကူညီရေးအသင်းရဲ့အသင်းဝင်တစ်ယောက်ကပြောပါရယ်။အသေးစိတ်ကိုတော့ကနရဝတီ Time ကမော်လင်းမြာကအခုလိုမျိုးပြောပြထားပါရယ်။ဂရီနီပြည်မှာစစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ဆက်ရှော်ဥယျာဉ်နှစ်သိန်းခွဲရှိလာပြီးဆက်ရှော်များစုဟာအလူရှင်ရဲ့ပတ်ပိုးမှုကိုသာမိခိုနေရတာပါဆန်စပါအဓိကစိုက်ပျိုးထုတ်လုပ်နေတဲ့ဒီမော့ဆိုနယ်လွိုက်ကော်ကမြို့နယ်တွေမှာတိုက်ပွဲတွေကြောင့်ဒေသခံတွေအများဆုံးထွက်ပြေးသိမ်းရှောင်နေကြရပါတယ်ဆက်ရှော်ရဲ့တနိုင်တပိုင်စိုက်ပျိုးမှုတွေရှိနေပေမဲ့စိုက်ပျိုးနိုင်တဲ့မြေအေရအခက်အခဲနဲ့ဆက်ရှော်ဥယျာဉ်တွေမမျှတာကြောင့်စားနပ်ရိက္ခာဖူလုံမှုမရှိဘူးလို့သိရပါတယ်Greeny Bee ကြာကာလအုပ်ချုပ်ရေးကောင်စီရဲ့သတင်းထုတ်ပြန်ချက်အရဆစ်ရှော်ဥယျာဉ်သတိခွဲအတွက်
ตลาดสัญญาการกู้จากมหาสัญญาบังงาต้องชินีรับบ้างที่เราสัญญาการเรียกชินีโบลูชินีกูตาที่การมีคนเนี่ยเจ็บพิบาร์เองกรณีสื่อชาวเรโกกุญญีเนี่ยสิทธะพักการโมเตมยากาเชนีเรโกคุโรชินพิบาร์เองแต่ในตลาดที่เราใช้จ่ายเราใช้จ่ายเรามาบาลูนี่ก็เต้นน้ำมารูบารูบ้านน้องแต่แม่ยายเราจะเจ็บจะรู้ไหนว่าพี่เราจะช่วยอะไรเราพี่เราจะปีนี้อะไรมาที่สั่งที่สั่งเจ้าเราเป็นที่เจ้าเราพี่เราหัวนี่จะเจอเราจะรู้ครั้งหน้าปีเราบ่เนาะฉันว่าทีนี้สิเดี๋ยวเดี๋ยวจะต้องมันยากอะมันใช่ไหนบ่เนาะอุมาจะรู้ใช้พี่เราจะรู้ตีนารีปุยยังได้ทีมันเนี่ยเก็บพี่เราบ่เราจะครั้งหน้าจงยากเราบ่เนาะมันคือช่องนี้กันแล้วชีสเช้าสักแค่ไหนมาใช้ยังขาบยันละมือเรามาจากขนาดจงตัวเนี้ยบีทุ่มเงินชอบสานี่อะไรเช้าสักแค่ไหนสิเดี๋
ွေ့နေရတယ်လို့ကျမရေးဆောက်ရှောက်မှုပေးနေသူတွေကပြောပါတယ်ဒေတာအတွင်းကဆက်ဆောင်မျိုးသမီးတူကတော့အခုလို့ပြောပါတယ်အေးတော့အနာမသိခေကြရပါတော့ကျွန်မတို့လေယာရီတောင်ယာရီလောက်ခဲ့တယ်ကျွန်မတို့အရာရှိပြေခဲ့တာပေါ့နော်ဒါမဲ့ဒီအနာသိပြီးတဲ့နောက်ပိုင်းမှာကျွန်မတို့တွေကလောဝအရှင်မပြေတော့ဖြစ်တယ်စိမပြေတွေကအရာများကကြတော့မဆိုင်နိုင်တဲ့နေရာတွေအများများတော့ပေါ့နော်ဂရင်းနီပြီးမှဆက်ဆောင်ဥယျာဉ်နှစ်သိန်းခွဲကျော်ရှိနေပြီးဒီမော့ဆိုမြို့နယ်မှာအများဆုံးရှိနေပါတယ်မူမီနဲ့အတွင်းမှာရှိတဲ့ဆက်သုံးစီအယောင်ဆိုင်အများစုမှာအခုရက်ပိုင်းအတွင်းလန်ခီကြံ့ကြာမှုတွေကြောင့်ဆက်သုံးစီပြက်လက်မှုနဲ့ကြုံနေရတယ်လို့ဆက်သုံးစီရောင်းဝယ်ရေးလုပ်ငန်းရှင်တွေကတန်လွင်ထိုင်းကိုပြောကြပါတယ်အသေးစိတ်ကိုတော့ခရစ်စတီနာကစူးစီးထားပါတယ်ဆက်သုံးစီတည်ယူပို့ဆောင်ရေးရှင်တွေဟာရန်ကုန်မော်လမြိုင်ကားလမ်းမကြီးညောင်ခါရှိကျေးရွာအနီးမှာရှိတဲ့ X-ray စစ်ဆေးရေးဂိတ်မှာစက္ကောင်စီကလုံခြုံရေးအကြောင်းပြချက်နဲ့အချိန်ကြာမြင့်စွာစစ်ဆေးမှုတွေပြုလုပ်နေတာကြောင့်လမ်းခီးကြံ့ကြာမှုတွေဖြစ်နေတာပါ73စီတည်ယူပို့ဆောင်ရေးရှင်တွေဟာအရင်က X-ray စစ်ဆေးရေးဂိတ်မှာတရက်လျင်၄နာရီဝန်းကျင်လောက်သာစောင့်ဆိုင်းရပေမဲ့ဒီရက်ပိုင်းအတွင်းအနည်းဆုံး၉နာရီကနေအခက်မသိရင်တရက်လုံးစောင့်ဆိုင်းရတာပါ73စီရောင်းဝယ်ရေးလုပ်ငန်းရှင်တို့ကတော့စက္ကောင်စီက73စီတွေကိုခွဲရန်စနစ်နဲ့ပုံမှန်တိုင်းရောင်းချပေးပေမဲ့လန်ခီကြံ့ကြာမှုတွေကြောင့်73စီအချိန်မီမရောက်တဲ့အတွက်စီပြက်လက်မှုတွေဖြစ်ပေါ်နေတာလို့ပြောပါတယ်။ခွဲရနေရတဲ့ငွေတိုင်းမပုံမှန်ကြတယ်။နောက်ကားချင်းမှာဦးကားတွေကပိတ်တယ်ကိုရယ်သူတို့လုံလုံကြီးသောခဏနေပိတ်ပြန်ပြီးသူကအဲ့မှာကားတွေကစီးထောင်းလိုက်ချီပြီးတော့လေ။ဘန်းကြောင်းတွေကပိတ်ပြီးတော့စိုင်းနေကိုဟိုဘလို့ဆိုမှတော့သူ့အစီအစဉ်ကသူ့မရောက်ကြအောင်။အဲ့လိုဆိုတော့လူကောင်းမဲ့ဆိုတော့ကားလေးပိတ်တာပေါ့လေကားလေးပိတ်တော့စီပြိုင်နေစီမရောက်တဆိုင်ရောက်တဆိုင်မှာလူတွေကသူ့ပြုံပြီးဝယ်လာအဲ့ဒီဆိုင်ပြန်နောက်တဆိုင်ကားထရောက်အောင်ဒီလားမိမမလဲဦးပြင်းတာဂွေလူအားနဲ့ရောက်လာတဲ့စီတိုင်းနေရတယ်အလို့ဖြစ်နေတော့ဦးဆိုအဲ့ဒီညောင်ကားကြီးရောက်ရင်ဟိုဘောစနိုင်ကူနိုင်လောက်ကြတယ်တခါနေကြတရက်လုံးလုံးဝမဖြတ်အောင်လေကားကြီးတွေမော်လမြိုင်အပါအဝင်နည်းမျိုးတွေမှာတော့92နဲ့95အမျိုးအစားဓာတ်ဆီပြက်လက်မှုအများဆုံးကြုံတွေ့နေရပြီးတချို့ဆိုင်တွေမှာတော့ပရီမီယံအမျိုးအစားဒီဇယ်တွေကအစပြတ်တောက်မှုတွေဖြစ်ပေါ်နေတယ်လို့သိရပါတယ်73စီပြက်လက်လာမှုနဲ့အတူဝယ်ယူလို့မရတဲ့အခက်အခဲကြောင့်လူနာတွေကိုအသေးယူပို့ဆောင်ဖို့ကအစအခက်ကြုံနေရတယ်လို့လူမှုကယ်ဆယ်ရေးအသင်းတာဝန်ရှိသူတို့ကပြောပါတယ်ဒီကဘယ်လိုတချို့ဆိုင်တွေပြက်နေလို့ကြားရတယ်ပြီးမရဘူးလို့သိရတယ်တကြီးနေတာတော့အမှုတမကကျောင်းထိုင်တဲ့တန်ကိုယ်မှာလည်းစီမရှိနေတယ်။နာမည်ကြီးတို့နာမည်ပိုက်လို့ပြည်ပြန်ဒီလိုမရှိနေဘူး။ဒီကတော့လူသာလူပြန်တော့မရဘူးဆိုတော့ကျွန်တော်တွားလာတာတော့ဟိုတိုင်ပတ်တာပေါ့လေ။ဟိုတွားမဲ့ပြည်ပြန်နေတွားမဲ့ဟာတွေအခုတို့ကျွန်တော်တို့မနေ့ကနာမည်ကြီးနာမည်ပိုက်ရောပြက်တယ်ဆိုတော့ကျွန်တော်တို့အခုတို့ရင်ဟိုပြည်ပြန်သားကိုယူတုံးနေရတယ်ပေါ့နော်။ဟိုအဲ့လိုအခက်အခဲတွေဖြစ်တာပေါ့။ဟိုနာမည်ကဟိုဓာတ်ဆီကားနဲ့တွားမဲ့ဆိုရင်လမ်းမစီစက်ကောင်စီကတော့73စီဆိုင်တွေမှာစီပြက်လက်မှုဖြစ်ပေါ်ပါကအချိန်နဲ့တပြေးညီတင်ပြကြဖို့နဲ့စီပြက်လက်မှုမဖြစ်အောင်ဆောင်ရွက်နိုင်ခြင်းမရှိတဲ့73စီဆိုင်တွေကိုအရေးယူသွားမယ်လို့ပြီးခဲ့တဲ့နှစ်ဇွန်လအတွင်းထုတ်ပြန်ထားပါတယ်73စီပြက်လက်မှုကိုစစ်ကောင်စီရေနံထွက်ပစ္စည်းကြီးကျက်စစ်ဆေးရေးဦးစီးဌာနထံတင်ပြထားပေမဲ့ဖြည့်ရှင်းဆောင်ရွက်ပေးတာမရှိဘူးလို့73စီရောင်းဝယ်ရေးလုပ်ငန်းရှင်တွေကဆိုကြပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။